ဒီနေ့ညပြည့်တဲ့များလုံးမဲ့မင်္ဂလာပါဒီကနေ့မှာတော့မင်းသားဝေလူကျော်နဲ့တင်းတင်းတို့ရဲ့အမှုကိစ္စလက်ရှိအခြေအနေလေးကိုတင်ဆက်ပေးချင်ပါတယ်ဗျလူပညာလောကမှာအောင်မြင်မှုတွေများစွာရရှိထားတဲ့ဝေလူကျော်ကတော့ပြည်သူအပြည့်မှုတွေများစွာရရှိထားတဲ့မင်းသားတက်လက်ပါလူပညာလောက်တွေပြင်ပြဟိတလောက်တွေကိုလည်းအသက်တရောပါဝင်လောက်ကန်ပေးနေသူတူပါလူပြောကြီးဝေလူကျော်ကတော့မကြသေးမီကပဲရေကြီးချမ်းမြဆိုတဲ
ကျွန်တော်တို့ကမှာလင်းလင်းမှုဆိုတဲ့ပုံမှန်နဲ့ဆွဲချက်တင်ထားခဲ့ပြီးထို့မူတွေကိုတရားရုံးကဆက်လက်ရုံးထုတ်မေးမြန်းနေကြပါပြည်သက်တွေကထို့မူပြည်သက်သွားပြီးထင်နေကြတာကြောင့်မလို့မော်ရယ်တင်းတင်းကတော့ယခုလိုပဲဖြစ်ရှင်းလာခဲ့ပါတယ်ရောက်ကြီးတဲ့မြူထားတယ်လို့အမှုကိစ္စတွေလည်းဆက်လက်ရင်းဆိုင်နေရသေးပါရုံးတက်နေတဲ့အချိန်မှာလည်းသူတို့ဘက်ကလာပြီးတော့ညှိထားတာတွေရှိပါတယ်တင်းတင်းဘက
ဲဒါဝယ်နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါသည်ဗျ။